2010ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ခြင်းမပြုဖို့ဆုံးဖြတ်လိုက်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဆုံးဖြတ်ချက်ကိုမြန်မာရေးလှုပ်ရှားနေတဲ့အိန္ဒိယနိုင်ငံရေးသမားတွေကထောက်ခံလိုက်ပါတယ်။ I think that's a good idea because in this case the election was ရွေးကောက်ပွဲမှာမပါတော့ဘူးလို့ဆုံးဖြတ်တာကောင်းတဲ့ယူဆပါ။ဘာကြောင့်လဲဆိုတော့အရင်တုန်းကရွေးကောက်ပွဲရလဒ်ဟာလည်းဆုံးရှုံးသွားခဲ့ပြီ။ဒီလိုဆုံးဖြတ်လိုက်တာစစ်အစိုးရအတွက်တင့်တော်တဲ့တုံ့ပြန်မှုပါပဲ။အများစုကဒီဆုံးဖြတ်ချက်ကိုလက်ခံတယ်ဆိုရင်ကျွန်တော်တို့အနေနဲ့အားပေးထောက်ခံသွားမှာပါပဲ။စစ်အစိုးရရဲ့ရွေးကောက်ပွဲဥပဒေထဲမှာနိုင်ငံရေးကျင်းသားတွေပါဝင်ခွင့်မရအောင်ကန့်သတ်ထားတဲ့အတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံရေးပါတီအဖြစ်ပြန်လည်မှတ်ပုံမတင်ဖို့ဒီလ29ရက်နေ့ကဆုံးဖြတ်ခဲ့ပါတယ်။စစ်ဆိုးရအတိုက်ခံ NLD ပါတီဘာကြောင့်ဒီလိုဆုံးဖြတ်ရတယ်ဆိုတာကိုမြန်မာအရေးကိုအစဉ်ဆက်အားပေးထောက်ခံလာတဲ့အိန္ဒိယနိုင်ငံရေးသမားတဦးကအခုလိုသုံးသပ်ပြပါတယ်။ I can fully understand why the NLD ပါတီဘာကြောင့်မပါဝင်နိုင်ဘူးလဲဆိုတာကိုကျမအပြည့်အဝနားလည်ပါတယ်။အမှန်တော့ NLD ပါတီကအတော်ခက်ခဲတဲ့အခြေအနေကိုရောက်အောင်တွန်းပို့ခံထားနေရတယ်။အလဲလဲပြပြဖြစ်အောင်လုပ်ခံထားရတယ်။လွတ်လပ်မျှတတဲ့ရွေးကောက်ပွဲမှာ NLD ကမပါဝင်နိုင်ဘူးဆိုတာမျိုးဖြစ်အောင်ကိုစစ်အစိုးရကဒါလက်တွေ့လုပ်လိုက်တာပါပဲ။လွတ်လပ်မျှတတဲ့ရွေးကောက်ပွဲတစ်ခုမှာနိုင်ငံရေးခေါင်းဆောင်တိုင်းနိုင်ငံရေးသမားတိုင်းပါတီဝင်တိုင်းအားလုံးပါဝင်ခွင့်ပြုဖို့ကိုလိုအပ်တယ်။ဒီမိုကရေစီနည်းလမ်းတကျရွေးကောက်ပွဲမှာနိုင်ငံရေးအကျဉ်းသားတွေပါဝင်ခွင့်ရပုံကိုအိန္ဒိယနိုင်ငံနဲ့ရှင်းပြပြီးသူကအခုလိုဆက်ရှင်းပြခဲ့ပါတယ်။ I would give India as an example. We had အိန္ဒိယကိုဥပမာထားပြီးပြောရရင်1985တုန်းကအိန္ဒရာဂန်ဒီကအတိုက်ခံတွေအားလုံးနီးပါးကိုထောင်ထဲကိုထည့်ပစ်လိုက်တယ်။ရွေးကောက်ပွဲကြီးညာတဲ့အချိန်မှာနိုင်ငံရေးခေါင်းဆောင်တွေကိုထောင်ချထားပေမဲ့ထောင်ထဲကနေဝင်ရောက်ရှင်ပြိုင်ခွင့်ပြုခဲ့တယ်လေ။အဲ့ဒီတုန်းကဂျော့ဖာနန်ဒက်လည်းထောင်ထဲမှာပဲသူ့တပ်ပုံကိုယူပြီးတော့တနိုင်ငံလုံးမှာကားတွေနဲ့လှည့်ပြီးစီးရုံးရေးတွေလုပ်ကြတယ်။အဲ့ဒီမှာသူကတနိုင်ငံလုံးမှာဒုတိယအမြင့်ဆုံးမဲပေးခံရသူဖြစ်နေအနိုင်ရခဲ့တယ်လေ။ဒါကြောင့်နေအကျယ်ချုပ်ပဲဖြစ်ဖြစ်ထောင်ကျနေတာပဲဖြစ်ဖြစ်ရွေးကောက်ပွဲမှာပါဝင်ဖို့ဘာလို့မဖြစ်နိုင်ရမှာလဲရွေးကောက်ပွဲဥပဒေထွက်လာပြီးတဲ့နောက်မှာဒီမိုကရေစီနိုင်ငံအသီးသီးကနေဝေဖန်ပြောဆိုမှုတွေပြုလုပ်လာပေမဲ့ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံတစ်ခုဖြစ်တဲ့အိန္ဒိချင်းအိန္ဒိယကတော့မြန်မာနိုင်ငံဒီမိုကရေစီအရေးနဲ့ပတ်သက်ပြီးတစုံတရာထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူးရှင်။